အဲ့တော့ချင်းစီပေါ်လာတာပေါ့ယရနာဘုံနောက်ဆုံးပေးရသည်၎င်းမုတ်ဆိုးစကူထီယုံရက်ခဲ့ပြီယရနာဘုံနောက်ဆုံးပေးရသည်၎င်းမုတ်ဆိုးစကူထီယုံရက်ခဲ့ပြီဖယားပါတော်မူသည်ဇာတာညှို့လို့အဆူမရပြီအလောင်းတော်လည်းလာရင်နီးပြီထီကလည်းစီဟေနေမင်းအယုတ်ထီယုံစုတ်ကဖုတ်ဖုတ်ကင်းကင်းအင်္ဂလိပ်ကနေမင်းအယုတ်ထီယုံစုတ်ကဖုတ်ဖုတ်ကင်းကင်းငါတို့မကြောက်ဘူးတဲ့တို့ရှင်နှစ်ပါးပါတော်မူပြီမဲ့နင်းထင်ရနေဆိုင်လို့နင်းအာမူကျူသွားနဲ့ခွင်းလိမ့်မည်သမရအုတ်ရှောင်းဒုဖုံးကောင်ကနေအောင်ထုံးကစီနှင်းပါသလိုတို့ရှင်သာအောင်မယ်ဘသူကိုမျှော်သွားလဲဆိုစัจจမင်္ဂလိမျှော်တယ်စัจจမင်္ဂလိအဝေးကြီးပဲဒီဘောမင်းသားပါတော်မူတဲ့ခမီးတော်ကမင်းလုံးမင်းသားရဲ့နောင်တော်ကအမရပူရမှာရှိတဲ့ပကံမင်းပကံမင်းရဲ့ခမီးတော်ကသာယာဝတီမင်းအဲ့ဒီသာယာဝတီမင်းကဟိုးရွှေကျက်ရဲ့ဖခင်နာမှာသူ့ကိုပုံကန်တယ်ဆိုပြီးတော့စัจจမင်းသားလေးခေါ်တဲ့ညောင်ရမ်းမင်းသားလေးကိုရေဖြတ်ဒီမှာနှစ်သက်တယ်အဲ့ဒီအလောင်းကိုဘိုးဘောင်ကပွေယူသွားပြီးစကိုင်းတောင်ပေါ်မှာရွှေလာရောင်ဆိုတဲ့မြင်းကြီးနဲ့မတည်ဘူးတဲ့မြန်မာတွေကထုံးစံအတိုင်းပဲဇာလန်းတွေကအများကြီးပေါ်လာတယ်ရွှေလာရောင်မြင်းကြီးစီးပြီးမန္တလေးလှမ်းကြည့်ငါပြန်လာခဲ့မယ်လို့စัจจမင်းကလေးကအိမ်မက်ပြေးစတယ်ဒါကိုသချင်းလုပ်တဲ့အခါအင်္ဂလိပ်ကမြန်မာတွေရဲ့စိတ်ကိုသိတော့ဒီတပြားတွေလက်သိမ်းတာပဲယရနာဘုံနောက်ဆုံးပေးရသည်၎င်းမုတ်ဆိုးစကူထီယုံရိုက်ခဲ့ပြီဖယားပါတော်မူသည်ဇာတာညှို့လို့အဆူမရသည်အလောင်းတော်လည်းလာရင်နီးပြီထီကနေစီအလောင်းတော်မလာပါဘူးကျွန်တော်နှစ်ပေါင်း100လောက်ကျွန်ဖြစ်ရတာပဲဖတ်တင်နေ1930တဝိုက်မှာဒီကနေ့ကျင်းပတဲ့ဟာဒီစာပေဟောပြောဝဲအမျိုးသားကောင်းဆောင်ကြီးနဲ့တန်းကျစ်ပြည့်ကျစ်ကျွန်တော်ရဲ့ကျေးဇူးရှင်ကြီးများအောင်းမေခြင်းတရိယာချင်းအဖြစ်ကျင်းပတဲ့ပွဲမှာဒီကုံကျေးဇူးကိုလည်းပြောရလိမ့်မယ်1930ပထမ1920လောက်မှာ GCBA လို့ခေါ်တဲ့မြန်မာအသင်းချုပ်ကြီးပေါ်တယ်မြန်မာနိုင်ငံကြီးအသည့်နှုတ်ကြားလာတယ်နောက်တော့1936ဒုတိယအကြောင်းသားသပိတ်1938 1300ပြည့်အရေးတော်ပုံစတဲ့နိုင်ငံကြီးအသည့်တွေနှုတ်ကြားလာလိုက်တာ1930မှာတို့မှာစီအောင်ပေါ်လာတယ်တို့မှာစီအောင်ပေါ်လာတဲ့1930မှာကျွန်တော်တို့အမျိုးသားကောင်းဆောင်ကြီးအသက်15နှစ်ပဲရှိသေးတယ်ရန်နံကျောင်းကျောင်းတော့မှာပဲရှိသေးတယ်ရန်နံကျောင်းကလေဘော်တစောင်းကြီးထဲမှာသဘင်တွေကနောက်လှန်ဖိလို့မာဖလာကြီးတွေနဲ့ဟွန်တယောကြီးတွေနဲ့ဘင်ဂျိုကြီးတွေနဲ့ရှေးကမြန်မာလူငယ်တွေကတချင်းတစ်ပုတ်စူလိုက်တဲ့အခါတိုင်းပြည်လုံးအုပ်အော်တောင်တင်းဖြစ်သွားတယ်ဒီသချင်းကအားလုံးသိပါတယ်တို့ဘမသချင်းပါပဲသိကောင်းတဲ့သချင်းတို့ဆိုဒီသချင်းထဲမှာတောင်းငါတို့ပညာနည်းခဲ့တယ်လက်ရိုက်မဆိုးပါဘူးတို့ဆိုမြန်မာတွေဟာကြက်သိမ်းဖြံဖြံထားတယ်ကျွန်တော်တို့ရွာလာဆိုပြပါအောင်ကျွန်တော်တို့မြို့ကိုတွတ်လှဲ့ပါအောင်တို့မှာအစည်းအဝေးလူငယ်တွေကဒီသချင်းကိုစိုးကြတယ်သချင်းကလည်းကောင်းလိုက်တာ YMB သချင်းတင်ရဲ့သချင်းဒဂေါံဘိယာဇာဒုဗမာသွားကြီးမျိုးသာပမညိုကုန်သေးသာမျိုးချနဲ့တိုင်းတပါဟူသာတိုက်ခိုက်ခါအောင်လေသာဒုဗမာသိမှန်ငင်းအစ်စ်အဖြစ်ကြီးဖြစ်လျက်ထင်းတလဲကျုံရထုံးနေမသွေလောကဓမ္မရာဘေငါတို့
kau ke biar zada kalian nyam dan biar zada kalian nyam lo seimangi asis supaya aku tengok mendung mendung tempi ada bawa memang risi tegu di nalang daregu naju yang tepi lagi deka memang riga di nuja lara be di kau ni lecima be Ari takkan bawa bila nak lumeri alam ha, bukan. Takkan lu kaujar zul, sesuatu yang makin kencur lebih okay. Do nengah malabi do luji miba jika, inggris lu takkan lu kaujar ni ari, payah ni ari, kerana juga mal takkan ni, bukan. Takkan lu kaujar zul, takkan ni wemya, takkan makin kencur, takkan mak grace bo, na. ที่รูปเช่นลาจาร์เลยเขาเนี่ยเขาจาร์เลยใจที่เก่งกูร้องไม่ง่ะไม่รู้มาโมโหงาเลยไม่รู้กางเท้ามาเสียงตุ๊กทลายโตงาเลยตะเคียนกูร้องไม่มาเว้ยลุงเงินเนี่ยรับได้เพียงนั้นเลยทั้งว่าลิซ่าคนนี้คนเนี่ยมามีด้านกางสังยีผู้เจ้าองค์สันนักสงเด็ดตัวเลยแต่ไม่มีผิวเสียตัวนั่นก็จะเสียจีสังบัดนั่นเสียจีดีเลวบัดชัวร์ เสียจีโซจีอุ้ยฮานุเสียจีอุ้ยเคนโซรุใช่เลยเป็นยาชินเลยก็ตัดชินเลยเด้อวันนี้ตัดชินเองเนี่ยดูมาตัดชินเองก็ไปเล็กๆเลยอยู่บีเปียงบีเราส่งที่บิวไล่จ้าเลยจะรู้ตอนมีดีกันนี่เจ้ามาสูเลยอเมียวตาตัดชินฮะอะไรก็สิ้นสุดเลยตัดเคนุเงินรีสูเกเรอ๋ออเมียวตาอีจูบันจ้าบ้าดูบ้ามา จันทร์รู้กุคลีดีจันทร์ตาไม่ได้สูงเลยจ้าเลยเตรียมยาดาลล่าชินเนี่ยมาด้วยทุบีทุบีอะไรก็เรียกทุบไปอันนี้ตะเคียนลุงเรศุกเรศอาชีกาเนวันทเวติปมาปะทุกข์กูรอยามยามีมามาเลวะทุบมาจันทร์รู้กุนังงานอัดเชื่อมาที่อะไรคลีปาร์เลยเนี่ยลูกขาดเดินยิ่งยังเดบุ คนดูนี่มีวาระผิวเส้นเดียบีทุบีดูมีอันนี้ต้องเชื่อว่าปารีบ่มาบีจะหัวอากงกูเอ็มมาปากูยามมาปาเอ็ดาดูบ่มาอากูนั่งนั่งต้องเชื่อมีวาระต้องเชื่อมาที่อะไรคลีปารีบีรังสุอโมยอันนี้ที่รังสีได้ทำผิวเว ทิ้งทิ้งสุเลยที่เราสู้อมวยรูปย่อยเนี่ยมีอุศิบาลเลยจะมีว่าเราเสวุทุอมวยพิบาลเลยจะมีว่าเราเยวุทุอมวยพิบาลเลยเสวุทุอมวยก็จะรู้แรงงานเราต้องเชื่อเชื่อเส้นไปมาบาบาลเลยเตรียมยาดาลล่าเช่นเนี่ยมาด้วยดูปีดูมีมีอะไรขาดยังยังเดียว คนดูนี่มีวาระผิวเส้นเดียบีดูบีดูมีปีรังสุอโมยอเมียดีรังสุได้ทำผิวเวทิ้งทิ้งสุเลยนั่นก็เราลองชิมอาจจะรู้ตาสมิริจะรู้จูเลดีจูมาเลดีจะรู้มีเลดีตรีสเวจะรู้จะมาดูดีปีรังสุอโมยจังกังจังยาโกทิ้งทิ้งบ้ามาลูกจะสาบอยู่เลยอะไร ยี่ร้อยสิบมวยอเมริกาดีจังสิเด็ดดีจังสิอ่ะอเมริกาไม่จานอกก็มีแต่เราตอนนี้จะรู้มีเลยดีกว่าอุ้ยสิอเมริกามีโคดิเพนเดนต์จะรู้ดิเพนต์เราแค่อะไรเอ็งเลยเยอะบัจเจอเอามาจะรู้เนี่ยอะไรเอ็งเลยเยอะอุ้ยชั่วโมงเอามาเนี่ยอะไรเรื่องสิ่งที่เราเลยอยากไปรู้อินดิเพนต์อเมริกาเก่งกว่าบี แล้วเราอยากไปเนี่ยคนเราเสียชีวิตกันเนี่ยจะเกี่ยวกับเจ้าลูกมีคู่กินกันเนี่ยตั้งแต่เช้าจนตั้งแต่เช้าเนี่ยยันไหนเลยล่ะไม่ยันไหนเดี๋ยวนั่งนั่งทำอะไรบ้างสั่งไล่ชีวิตเราไม่ยันเลยไม่ยันไหนไม่ยันไหนเดี๋ยวจะรู้จะเกี่ยวกับกูปีนี้อาเปียนตั้งแต่เช้าจนถึงเย็นที่ไหนเลยนั่งกันรถเพียร์เราไม่แล้วล่ะเช่นยันเช้าเนี่ยที่จะใจไม่จะเราจะนิ่มเอาหน้า Sulima sih, memang lumiau miau, tuah boleh kah?
น้ำผักกาเนี่ยก็แข็งช้ามานานๆละกาบองในยาต้องอย่าจ้ามไปละจันทร์กาเรียกผมไปทานเลยมาพิจารณาสิว่าอบอมาที่หัดเดินสู่สิกาใหญ่เลยจ้ะပြောချင်တာကတော့ကျွန်တော်တို့ဒီငြိမ်းချမ်းခြင်းကလေနိုင်ငံနဲ့အဟွန်ရှိရလိမ့်မယ်နောက်တစ်ခုကတော့တရားမြတ်တာခြင်းလွတ်လပ်ချင်ငြိမ်းချမ်းခြင်းနဲ့အတူဘာတစ်ခုပါသေးလဲခွင့်တူညီမျှခြင်း equality ဒါကလည်းအရေးကြီးတယ်ဒီတရားလေးပါးဟာနိုင်ငံတော်ဖွဲ့စည်းအုပ်ချုပ်ပုံခြေခံဥပဒေထဲမှာအနှစ်သာရအားဖြင့်လောကကိုစောင့်ရှောက်သောတရားလေးပါးအဖြစ်ရှိနေရပါလိမ့်မယ်မရှိသေးဘူးဆိုရင်ကျွန်တော်တို့နိုင်ငံတော်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဟာဒီတရားမြတ်တာချင်းလွတ်လပ်ချင်းငြိမ်းချမ်းချင်းနဲ့ခွင့်တူညီမျှခြင်းကိုအာမမခံနိုင်သေးရင်ကျွန်တော်တို့အဲ့ဒီဖွဲ့စည်းပုံပြင်ရပါလိမ့်မယ်။ဒါကရုပ်ဝတ္ထုအမွေစိတ်ဝတ္ထုအမွေရုပ်ဝတ္ထုအမွေလို့ပြောရင်တော့ပြည်တော်စုအမွေလို့ပြောရင်တိုင်းသူပြည်သားတဦးချင်းဟာအထိတ်အလမရှိစိုးရင်ကြောင်းကြမရှိနိုင်လုံမင်းထက်မရှိသောကပြာပါရမရှိကြီးလန်းဇာဇာမရှိစိတ်မချမ်းမသာမရှိတဦးချင်းတဦးချင်းဝေပုံကြရယူခံစားနိုင်ခွင့်ရှိရလိမ့်မယ်။ကဘာတိသည်နောင်လာနာသားကောင်းစားဖို့ရာတို့ကိုချိုးလုံးလုံးမပါဆိုတဲ့စိတ်ချက်နဲ့ကျွန်တော်တို့နောင်မျိုးဆက်တွေကျွန်တော်တို့ရုပ်ဝတ္ထုရောစိတ်ဝတ္ထုရောအမွေဖြစ်ပေးရလိမ့်မယ်။အဲ့လိုမှမဟုတ်ဖင်းနဲ့เจ้าเมียนาฬิกาจောက်แค้ตะเล่ตองไม่จั่นတော့ဘူးဘင်းလည်းမြချောင်းနေရငပြင်းဆက်လက်တောင်မရတော့ဘူးတတော်တွေကတင်းငုတ်တူတွေဖြစ်ကုန်ပြီးမြေတွင်းတက်တွေကအခိုးငွေတောင်ဥကနေတက်မလာတော့ဘူးတတ်ထူတွေကတန်တူတန်စတောင်ကောက်เสียမရှိတော့ဘူးဆိုရင်ကျွန်တော်တို့ lesson ကမ်းရမယ်ကျွန်တော်တို့မျိုးဆက်တွေနာဦးခွေးဘဝနဲ့နေရဖို့ရှိတော့မယ်ဒါကြောင့်ကျွန်တော်တို့ကသိအရေးကြီးတယ်ကျွန်တော်တို့ဆင်းရဲခဲ့ကြတယ်ကျွန်တော်တို့ဆင်းရဲတာပြောခဲ့ပါပြီအခုမှဆင်းရဲသလားမြန်မာမင်းများလက်ထက်အဆက်ဆက်မှလည်းဆင်းရဲတယ်မွေဖန်းစားတယ်မွေအလာမေပြစားတယ်ကြွထူးကြွတူးစားတယ်ယုံထောင်စားတယ်လေလိုက်စားတယ်ဘေးရင်ဟောစားတယ်နတ်ဝင်တယ်လောက်ရတယ်လက်သမားလောက်ရတယ်ကိုင်းခွက်ရတယ်မြေတရားတယ်စင်စာရိပ်ရတယ်မြင်းစာရိပ်ရတယ်လွှာဆွဲရတယ်ငှက်ထောင်ရတယ်လေခုရတယ်ပွညက်ထရတယ်သဘင်တယ်လုရတယ်ဆိုင်းတယ်လုရတယ်ကျင်းတူရတယ်ပမိုက်သုံးရတယ်စန္ဒလ၅စုတောင်ပါသေးတတိုင်းပြည်လုံးကဆင်းရဲနေတယ်ရှင်ဘင်ကတော့ခွေနန်းတော်ကြီးနဲ့မိဘကအပါတရားကြောင့်နဲ့ဒီကနေ့အထိပဲလူတို့ဟာဆင်းရဲမြဲဆင်းရဲလျက်ရှိနေသေးတယ်ကျွန်တော်ငယ်ငယ်တုန်းကဆင်းရဲတာတွေမကဘူးအတိကနှုံနေလိုက်သေးတယ်အခုကလေးတွေသိကံကောင်းတာပဲဆရာမနဲ့ရှေ့ပြောခဲ့ပြီသူတို့ကံကောင်းကြတယ်ကျွန်တော်တို့ကကံမကောင်းဘူးနော်အမင်းသားတော်မှနေရတာရေကျိုးဖြတ်တစ်ချက်ရေနံတိုင်းမိခွက်ကလေးတစ်လုံးဟာဘဝလို့ကျွန်တော်တို့ထင်ခဲ့ကြတယ်အမေရှိရင်ပြီးရောရေနံတိုင်းမိခွက်ကလေးမိန်တုတ်တုံနဲ့ကိုရေကရေခတ်တောက်လို့ရရင်ဘဝဟာနေပြောတယ်လို့ကျွန်တော်တို့တလွဲနေခဲ့ကြတယ်ဘာစီအစာဥကမရှိဘူးဘာစာဥမှယူမှာမရှိဘူးအနောက်ဘက်အင်းကဘာကြီးဥဖို့ဆက်ကွပြက်သွားပြီးဇိနထပကာတဏိချံဖတ်ရတယ်ကျွန်တော်တို့ဖတ်ပါများတော့ခလေးတွေဖတ်ပါများတော့ဥဝပြုတ်ဘာကြီးဖို့ဆက်ကဖတ်အောက်ကအမေတော်ဆောကဆစ်လက်ကလေးလက်ရင်းနဲ့နာတယ်အဲ့ဒီနာရောက်ရင်တိရထာမင်းသားတောထွက်ခံရောက်ပြီဆိုရင်ဆက်ဖတ်လို့မရဘူးဥဝမရှိတော့ဥစာရောကပြုတ်တို့ ise တို့ ise ဟာပြောတယ်ကိုဖိုးစေကျွတ်တို့ဖရားလဲရှင်းစာဥထဲမှာတခါမှတော်တယ်မရောက်ပါဘာလားဟုတ်တယ်အဲ့ဒီစာဥကိုပဲဖတ်တယ်ကျွန်တော်ချက်ဖတ်ဆရာမရှိဘူးအမေဆိုပြတဲ့သချင်းတွေအမေပြောတဲ့ဇာလန်းတွေအမေနဲ့သွားခဲ့ရတဲ့ခီးတွေအမေကြောင်းတက်ခဲ့ရတယ်အမေနဲ့ပွဲကြည့်ရတယ်အမေနဲ့မောင်းထောင်းလိုက်ရတယ်အမေနဲ့ကောက်သင်းကောက်လိုက်ရတယ်အမေနဲ့ပဲပင်ပေါက်ကောက်လိုက်ရတယ်မုန်းရီကြီးတဲ့အချိန်အမေနဲ့တန်ကြိတ်တစ်ချောင်းနဲ့ထင်းဆယ်လိုက်ရတယ်ပဲရွေးဆန်ရွေးလိုက်ရတယ်အမေနဲ့အလှူအိမ်လိုက်ရတယ်အမေနဲ့အတုဝအိမ်လိုက်ရတယ်အမေနဲ့တရားစရက်ကိုလိုက်ရတယ်နေလုံးနေနေညနေဆောင်တော့အမေကျောင်းကိုသွားရတယ်ဟောက်ကြီးလားကကမင်းစကြန်းကကျွန်တော်ဆရာကျန်းရဲ့ကဗျာလေးလိုပဲနေလုံးနေနေညနေဆောင်တော့အမေကျောင်းကိုသွားရတယ်
Kau ni ni ha cakap dengan bongpo cewa lundi dia ni. Pula wawa piuga cedok jangte cingu maya ni. Amin nukan cuci ini tu cingli di supya ni. Ari amin university amin cakdo jangan rusak dia ni. Api bersusun tak tali gote amin kat lu amin tu cinta ni cia rabe. Jodohu sunci, ngabeli wego cawale. Jodohu sunci wareto, ngabeli wego cawale. Oh cawewa, oh. Ami subiare tercinline, pakai je ikhara api pasuzum nebe. Tapi walau apa pasuzum ne. Lazuma sambam pakai jinnya mai ikhaya. Amin tu cina ngah digeliti. Nebumin tu mami ini dia. Tanya, sahabat dia amin tu cina surat dia amiga semua dia. Tadami ne sahabat dia amin tu cina orang maya dia amin semua dia tadami matu. Sahabat dia siasia maya dia tuhan mu awak depe ne sahabat dia siasia maya dia depe matu uno. Tanya. Siapa mami ada sahabat sejene, sahabat yang lima, jangan tu jangan mami ada sahabat yang lima, Amerika ada sahabat yang lima, macam Amerika tu China macam yang kali tu pun ni dah dah, kali berkat dia sampai, kali ya saya senar dia Amerika intro ini ni, tu China larang macam larau, Sebiji ngopi pok, tajam hari dia kali amimya, macam mana? Ya, angkat saja bang, bermadang lipok hip hop dan bawa malam ni, na? Tajam jangan lupa, adri, dalam dalam mula jige hari, ni bumi lu, dikit lu, jangan tu ada pasal ni mihai makomuno, ni mangli dia mama mide, mangli ada si pelayan dia, tuan dia. Amiya pelayan dan cici so, nama lu tu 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 tu, nama dia. Pasal ngamak siayu nak awam ni dalam tu. Kau boleh jenawan nak kalai siayi cawu tua siayi cuma balik cawu amlu. Di kau lah, me di kau boleh cobi naya mila, dahwe ada dahwe. Siayi pasal tahun ada kamera masih. Aro di kuar le licin dahwe dah. Jadi aku dia biar dia menampak ni kain kuat ni juga aku. Nampak kain ni mah kamu tuhan yang niut tu. Hukum apa? Siapa ini? Elok jadi orang melayu orang kahre. Nak kahre? Di dalam semua mewu. Ada nampak kain ni kamu tuhan yang. Siapa ini? Kahre jadi orang pibi. Cawan ni ke ya? Cawan zaman ni tercah. Cawan ni nak cawan. Cawan ni tercah. Ngapai aku amir leha cuita di dah. แต่ช่องเปล่าแต่ช่องเส้นนั้นเปล่าสาวคนนั้นเดินในวันนี้เราไปดึงกามมาโต้จะฉีกกันจีบเอ็มีก็สาวคนนี้นั่งจีจะฉีกกันสิเราไม่ยืนสั่นสั่นสั่นเลยเอ็มีไม่ยืนสั่นสั่นสั่นเราเลยจะฉีกกันจะขยับบุจันเราบอกเราดูซะเลยมาดูเท่าไหร่กันตาฮะอามันจีอะไรกันว่าจะช่องจะช่องอะไรจะนอนจะช่องจะช่องเอ็มียืนจีว่าเราสิเราเยี่ยเราได้ไหม มาตาลีอะไรก็มาไม่ได้บุจันรู้อะไรที่อะไรอะไรรู้ว่าเลยนี่อะไรบอกว่าเลยติดนี่คุยเลยบอกว่าเลย very slow moving society นี่เลยนี่มาบอกบอลลูนี่เราทำไมอุเรมาทำไมตีอะไรอภิเษกเลือกซะคลิสเซียเราตาไว้ช่วยไหนเนี่ยอภิเษกเลี้ยวช่วยเลี้ยวสลงเทรมาว่า Orang baru, apa jeluk sahaja ni ni nanya ni, ni ni wa Indoal ni ni, aduwa Indoal ni ni, sekarang biar orang ni ni, ma piano punya ni semua sahaja ma piano, jualan cila ni aduwa Indoal ni, payah ni semua ni lembih, tapi kali kanan ni dah kujual dulu si tua lah, sini nak tarik ni dah aduwa Indoal lah, jangan dulu wah sini nak laji ada, payah ni tua bisu sini nak aduwa si le, aduwa si lepas sahrom. Kangan demi sudah aduh bawa ramai. Tapi yang kaum boh, terbet dina dong. Jangan lupa seni ni lumiuba. Jangan lupa ni we, tercium ni ala ni we. Sebut jono, tercium bangun.
ဘယ်လိုသချင်းလဲနေနေလေးပဲမောင်ဘော်ဝဲဂုံရီမတူးလို့လားရွှေစပယ်မျိုးပန်းရင်သူကမြာမောင်ဘော်ဝဲအဲပြင်းစရာကောင်းတော့သချင်းဘုရောနေနေပဲရုပ်ရှင်တွေလည်းဒီပဲပုဂ္ဂတ်ဆက်ကတလုံးနဲ့ကျွန်တော်ရွာရောက်လာတဲ့ဖလင်ကကျွန်တော်ကြီးမီးလောင်ပြီးမှရောက်လာတခါတလေမူးနေတော့ဆက်ဆရာကမူးနေတော့အဆုံးကဆပြတာရှိသေးဘုရားကိုဆက်ဆက်ယူရတာမင်းသမီးကလည်းဘိဇဘကြီးနဲ့အဖြူမဲစာရန်တုံးနဲ့အနားမထွက်ဘူးအဲ့ဒါဘေးကဖတ်ပြတယ်ဩကိုနိုင်ရင်ကိုနိုင်ရင်မပေါ်လာတာအတော်ကြာပါကောလားနမလေးလုံးလာပြီဆိုပြီးတော့မင်းသမီးသုံးခါစကားပြောစကားတဝက်ကျိုးနေပြင်းစရာကောင်းအခုတော့မဟုတ်တော့ဘူးတရောတော်ပါတို့ဖွဲ့စီဖြစ်လာဒီနေရာမှာမနေ့ကထက်ကိုပြေးလို့ဒီနေရာခဏရက်နိုင်တာသမင်ကရှေ့ရပြေးကြားကနောက်ကလိုက်သမင်ကစဉ်းစားတဲ့ငါကကြားတဲ့ပူပြေးနိုင်မှလွတ်တော့မယ်ကြားကလည်းနောက်ကလိုက်နေရတယ်။ငါကသမင်နဲ့ပူပြေးနိုင်မှသမင်သားစားရမယ်။ကျွန်တော်တို့လူဖွဲ့စီဟာအဲ့လိုဖြစ်လာပြီးတရောတော်ပါးကြီးဖြစ်လာပြီးပြေးတဲ့လူကပြေးလိုက်တဲ့လူကလိုက်အဲ့ဒီတရောတော်ပါးပြင်းပြင်းနဲ့ပြုတ်ကျကြံရခလာပါလေယဉ်ကျေးမှုတွေပါပဲ။ယဉ်ကျေးမှုတွေဆုပ်ယုပ်ကုန်ပြီနော်။ဒီလိုအရဒေသမှာတိတ်တလာမရှိဘူးမန္တလေးလိုအရရန်ကုန်လိုအရမှာကြံ့တနာရှိတယ်။လက်လျာတရားဥထကြီးစီမြို့တော်ရဲ့တောသားစီခိုင်လို့အကြောင်းကြီးပြောကြတယ်။ဟုတ်တယ်ရှိကမင်းသမီးကြီးတွေအရင်ကျူးတာတဲတဲ့ကျောင်းမန္တကြီးတွေက14ကျောင်းလောက်ရှိတယ်မင်းသမီးဒေါ်ထိပ်သီးသန်းသန်းတို့ဒေါ်သားစီခိုင်တို့ဒေါ်ပန်တရာတင်တင်မြင့်တို့မင်းသမီးကြီးတွေဒေါ်မလှိုင်သန်းသန်းမြင့်တို့အင်မတန်တော်တဲ့ဆရာတော်ဖခင်ကြီးရဲ့သီလကုံသမာဓိကုံပညာကုံအောင်မလီကြာရနနာရွတ်တယ်သုတိဩဘာမင်္ဂလာဩဘာစရန်းကြီးတွေထံကြရန်ပရပီပီသကရွတ်နိုင်ရတယ်အလောင်းတော်ခေါင်းနဲ့တိုက်ပြီးငိုတဲ့အခါပြည့်သက်ကမျက်ရည်မစင်နိုင်ဘူးတို့ရွှေတောင်ကြီးပြူပြီးမင်းသမီးငိုတော့လိုက်ငိုကပညာသိကြီးတဲ့မင်းသမီးကြီးတွေရှိကမနေ့တနေ့ကတော့ဆရာမခင်သူဘာကြီးဘိုးစတိလာတက်တော့90ပြန်လာတော့မူတော့ရွာသင်္ဘောကြီးနဲ့ဒဇင်ရွှေမျိုးတွေသွားငိုကြရိုးကြနဲ့ဟိုကြမင်းသမီးလေးတက်လက်သေးအေးရင်ကျူးနေတာမငားနိုင်တော့မင်းသမီးရကတက်20လောက်ရှိသေးတယ်။ဗျာပညာမှမပြည့်ရှာ။အောက်ကဆိုင်းကလေးနဲ့ဘျူရိုပြောက်တောက်နဲ့အလောင်းတော်လေးဆွဲမင်းသမီးကဆိုတယ်ပညာသိပ်ပါတာပဲ။ဩຫນွေဦးရောက်ပြီးဖုံဖုံပြောက်ပြီလေ။ဟာကောင်းလိုက်တဲ့စာကွာ။သိကောင်းတာပဲ။အဲ့ဒါပရိသတ်ကမျက်ရည်ကျမလို့လို့ကြီးရမလို့လို့နဲ့ဖြစ်နေတော့သူကဆက်ဆိုတယ်အလောင်းတော်ဆွဲသေးတယ်လှောသေးတယ်လှဲပြီးတော့အခုတော့ရှင်ဖះကတပည့်တော်ကိုသစ်စင်းကျိုးချိုးပြီးပေါ့ဖះအမေသူကြီးစားကြလို့ဆရာတော်သစ်စင်းကျိုးချိုးပြီးပေါ့ဖះအရင်တော့ကတော့ထမ်းပင်လေးဘောလေးချောင်းလို့ပညာသင်ခဲ့တဲ့တပည့်အရင်တွေပါဖះအခုတော့ရှင်ဖះကနိုင်ငံတော်ကဘောတစိတ်တော်ရီပြီးတော့ဘောတစိတ်ပြီးလို့ပဲပြန်လွန်တော်မူသလိုဖြစ်နေပြီးတော့အခုတော့တပည့်တော်တို့မမှတ်မိတော့ဘူးပေါ့ဖေကနှုတ်တရွရဒုတ်တပြပြနဲ့အရှင်ဖေထပြီးဆုံးမပါအောင်ဖေမဲအကြီးဟုတ်ပြီးတော့မှတချက်ဆက်ဆုံးသစိန်ကိုင်းလေလို့ကျမနေရပါလေတနာတယ်လို့ပြောနေမယ်စာမောင်မောင်မုံဘူးကျူးစားပါလားဝေဘုန်းကြီးကမောင်မောင်မုံဘူးကျူးစားပါလားတဲ့အဲ့ဒီတော့မှဦးစင်းကထပလာပြနဲ့တက်ရိုက်တာထမင်းမပါဘူးပြီးချစ်ချင်တိုင်းဖြစ်သွားကြပြီယဉ်ကျေးမှုတွေကအဲ့လိုတွေဖြစ်သွားကြပြီပြောပြရစီတော့ဘုန်းကြီးယဟန်နဲ့စကားမပြောတတ်ဘူးဖြစ်ကုန်ကြပြီကျွန်တော်သမီးလေးရအစမပြောတတ်တော့ဘုန်းကြီးများအိမ်ကြွလာရင်အထက်ဝင်ပြေးလာမနဲ့တင်နေရတယ်မရတော့ဘူးခေတ္တကာလကလေးတွေဘုရားကမနှင်းနဲ့မေကမေကင်းဟဲ့မနှင်းအမေပကံလေးသန်းသန်းချက်ပြီးပဲထင်ရဖြူစုပ်ကလေးတွေထည့်စားအလုံးစိတ်တော့အမေဘာလို့ပုံလို့ဆရာတော်ကြီးသူကကာမှာအမေရဲ့ညနေစောင်းနေမှမနေ့မှကပ်ပြရစေဂိုင်ပါအေးဆရာတော်ကြီးကတက်တော်ကြီးလှပြီးထင်ရကြိုက်တဲ့ဟိုကျတော့တပတ်ကလေးပခုံးပေါ်တင်သမီးဆရာတော်ကြီးဝှက်ဖြစ်တဲ့ကဟာလို့ဖြတ်မဖွဲမရဝှက်ဖြစ်ရဘူးအဲ့ဒါမင်းကလေးများရင်နှွမ်းတန်စာခေါ်တယ်သမီးရဲ့သိပါတယ်မိရဲ့ကန်သွားသွားသွား
เสียรอยะคุณเนี่ยคลีเนี่ยคนนี้เนี่ยแหละเฮ้บะดูลงเด็ดล่ะมันนี่มาพะยะบะดูตะมีลงเนี่ยอ่ะตะกะไม้เมกินตะมีพะยะบ่าลงดาทะเน่บ่าพะยะแกหมูชุมมาก๋วยฉะฉะฉะแกพะยะชินเว้พี่วิภีมางาเว้พี่อ่ะดิแกฉะแกฉะแกตั๊วตั๊วตั๊วไอ้เรามันนึงอ่ะจ้วงพี่รอตริยะเนี่ยไม่อีเปียวล่ะตะบะคลีอกว่ากอกปะป้องบ่เด้ตะบี้เรามาเปลี่ยนจั่วบ่าอูเมพะยะเอ้จั่วจั่วจั่วเสียรอยะหูเล่าอย่ามาตริยะเฮ้ๆเรา เนี่ยมาลูเปียวว่าเลยตะบี้เรามาเปลี่ยนจั่วมาเลยว่ะพะยะฮ่าเนี่ยไม่บดุแม่กินพะยะลุษซ้ําดาไม่เอเนี่ยใส่เนี่ยเป็นเลยพุ่งยี้ฮั้นสกามาเปียวดับกูแม่กินอ่ะลาเลยရှင်พะยะขอเลยสุรุบว่ะพะยะนี่ตะมี้เปลี่ยนงานนี้တော့ตะบี้เรามาเปลี่ยนจั่วบ่าอุ้มเลยบลูเสิมไม่ရှိบานะพะยะเตชาเต็นหล่นไล่บาดิพะยะ ဒီဟာအင်ကိုရောက်ရောက်ဖြင့်တပည့်တော်မှာမင်းတော်မူလိုက်ပါမယ်ဖေဟာဘလို့အင်ရောက်ရောက်ဖြင့်မင်းတော်မူလိုက်ပါမယ်ဟာနေဘူဆုံးနေပြီနေရောက်ကြပါစို့မောင်ညွန့်လှွတ်စမ်းမောင်ညွန့်မောင်ညွန့်လာတယ်မောင်ညွန့်အရှင်ဖေခေါ်ရဆုလို့ဖေခေါ်တယ်တပည့်တော်မှာပြန်ကြွားပါဦးမလဲမင်းသမီးကမင်းမရကအင်ရောက်ရောက်ဖြင့်မင်းတော်မူလိုက်ပါဦးမလဲကောင်းသေးလားဟာအဲ့တော့ရိုင်းမှာတော့ဖေရှင်ဖေဓာန်ပေး
อะไรเนี่ยน้องๆเจ้าเนี่ยชื่อเรายังไม่ชะเลยเนี่ยบ่พะยาฮ่าแม่อ่ะบ่สู้กว่าแม่ไอ้ไม่รู้ชื่อเลยหรอกอย่าเข้ามาอยู่ชื่อบาสิพะยาหลุซ้ําอย่าเข้ามาอย่าเข้ามาอย่าตรงๆๆๆเนี่ยล่ะอาชินพะยาขอเลยสรุปว่าพะยาเอ้แม่เมียต้องมาจะมิ้นตะมีก็ต้องมาจะมิ้นตะแม่ก็ด่าดีล่ะดิโลดิโลပြောเลยสรุปพ่อยี่อ่ะแม่อยู่จ๊ะ ก็ปงซั่นเนี่ยเมียอยู่ตึกมันงูเนี่ยไอ้มาอัตถ์ 哦,ที่ต้องอย่างเนี่ยเนี่ยอะไรซะเนี่ยเอ้บวชน่ะท่านเปลี่ยนลงมาบ่ก้าวมะล่ะหรอวะพะยาฮ่าเบิงอ่ะบ่สู้เปลี่ยนกว่าไอ้ไม่รู้ชื่อซิโลไม่รู้มาไม่ชื่อบ่พะยาผิดกုံญาไปพอบ่พอดูตะนายปี้ตาไปชะတော့ชื่ออ่ะหลูชื่อเนี่ยดีกะนี้หลูเงยดิจ้ามาไอ้แก่กว่าทัวไป ดูดีกันมาปี้สมเนี่ยบวชฤาษีอยู่สันเนี่ยบวชฤาษีนิ่งป้าเนี่ยบวชฤาษีเป็นบ้านซินเนี่ยบวชฤาษีติงเงินนิ่งจาเนี่ยบวชฤาษีเนี่ยหนีเกยอ่ะတော့ตรุหาอเมรันติงเงินนี่จาเลยตลอดเอมตันตันมูชิเนี่ยคู่ก็တော့อัตถ์เปปิสร้างชอกเดชื่อเมมาจีดิจรุบัวฤาษีอธิอภิรุอเมรุอธิบาเลยพี่ฤาษีไม่ก้าวหมู่เลวออกมาชิดเด မြတ်မောင်မှာလည်းရှက်တယ်မြက်ွယ်မှာလည်းရှက်တယ်အောတာပမကောင်းမှုလောက်အောင်မှာကြောက်တယ်မြက်ွယ်မှာလည်းကြောက်တယ်မျက်မှောက်မှာလည်းကြောက်တယ်ဒီလောကပါရတရားနှစ်ပါးကိုယဉ်စီးပြီးထိန်းထားခဲ့လို့ကျွန်တော်တို့ယဉ်ကျေးမှုအမျိုးသားဇာတိဥပဒိလက္ခဏာခေါ်တဲ့ဒီမြန်မာစိတ်ဟာနာရှင်နယ် အိုင်ဒန်တီတီဒီစိတ်ဟာကျွန်တော်တို့ခဏိထိရှိနေဘဝရဲ့ကျေးဇူးဘလောက်ဆင်းရဲဆင်းရဲဘလောက်နှိမ်ပါနှိမ်ပါ မကောင်းမှုလောက်အောင်မှာရှက်တယ်ဆိုတဲ့သူတော်ကောင်းဥစ္စာမကောင်းမှုလောက်အောင်မှာကြောက်တယ်ဆိုတဲ့သူတော်ကောင်းဥစ္စာအပြစ်မခံဘူးဒီကနေ့တော့မကောင်းမှုလောက်အောင်မှာရှက်စရာမရှိပါဘူးကွာဆိုတာဒီဖြစ်လာပြီမကောင်းမှုလောက်အောင်မှာဘာကြောက်စရာရှိသလဲဆိုတာဒီဖြစ်လာပြီသူကြောက်စရာကောင်းတယ်ခေတ်ကပြောင်းပြီကျွန်တော်ပြောစလို့တရားသောဘာပြောပြီးတော့ယဉ်ကျေးမှုတွေကြကြရင်ခဲ့ပြီဘုန်းကြီးလက်သီလမရှိတော့
မြေအိုးနဲ့မချက်ပေါင်းအိုးနဲ့ချက်တာတွေဖြစ်ကုန်ပြီအမေတို့ခေတ်ကမြေအိုးလေးနဲ့ချက်ဇလောင်းမုံလေးအုတ်တော်ဆံလေးသမင်းလေးကစုံတက်အဲ့စုံတက်တာလေးကဥပေါင်းဘုရားရှင်ကတ်အောက်ကဥပသံဃာအတွက်သီးသန့်အိုးသံဃာအတွက်ပဲဆွန်းလောင်းတယ်အိုးအခုမဟုတ်တော့ဘူးပလတ်ထိုးလိုက်ရုံပဲမိဘောက်ထဲပလတ်ထိုးတော့သမင်းကအပြားလိုက်ဘုန်းကြီးတစ်ချမ်းလူတစ်ချမ်းပဲဖြစ်ကုန်ကြပြီဟိုတုန်းက
นี่นี่รูปพอสีรูปเมียนๆรูปพอสีรูปเปล่าได้ไตเมคลีริก็ชื่อตะหยอกลูจีริก็นอกมาซาชอกยกดิดิผิดจันยึดแค่จะไปไอ้เท่ามาเจนเราสาเปเป็ดไปเจนเราดีตะเป็ดไปเจนเราอนุปัญญาเป็ดไปเจนเราเอกขระเจนเราอตันตรัตดิดิผิดๆเป็ดลาจะไปตึกจอกเสียกองเนี่ยฉินนี่เว้ยだจังเจนเรา ဒီလိုဟောပြောဝေးကြီးတွေလောက်တာတိတ်တံမှုရှိပါတယ်စာကြည့်လိုက်ကုန်တောင်းတောင်းမရောက်နိုင်ပါဘူးအဲ့တော့ကျွန်တော်တို့အားတယ်အားချင်းဟာကြံရိတ်ခဲ့ရလိမ့်မယ်ဒီခေတ်ကလေးတွေမအားတော့ဘူးတော့ကျွန်တော်တို့ကလုံးရက်စေနှစ်သားနှစ်90လောက်နောက်ဆုံးရွာမှာကျွန်တော်တို့အင်ဂျီကောင်းကောင်းဝတ်ဆရာမရှိဘူးပစိုးမရှိဘူးစေနှစ်သားဆက်တဲ့နှစ်သားတရွာလုံးကျွန်တော်တို့ရွယ်ကြူတွေတငယ်ချင်းတွေပစိုးမရှိဘူး ပစိုးမရှိလို့ဘောင်းမီတော့ရှိချာထင်ပါရဲ့မထင်နဲ့မရှိဘူးတရွာလုံးယူနီဖောင်းကတမျိုးလေးပဲငေါက်တောက်ယူနီဖောင်းပဲအဲ့ဒီငေါက်တောက်ရှက်သလားရှက်ရင်ပစိုးရှာမရှိဘူးအဖေကလည်းတစ်သေးရှိတာမရှိဘူးအင်းကြီးကအကုန်ရင်မဟာပြဲပဲကျဲသေးနှလုံးပါတယ်ကောင်တစ်သေးသားပဲအမေကချီမန်းကုန်းကြီးလေပင်စွန့်ပေးတယ်အမေဘာကောင်းတာလဲမပြောတတ်ဘူး ကလူကမာကြီးလေပင်ထောက်နေတာအဲ့ဒါနှစ်နှစ်နဲ့ချီပြီးကြားတယ်အိမ်ပေါ်ကဖြတ်သွားတယ်ငှက်ဆုံးတောင်ကြောက်ရတယ်ဂီကနေအော်သွားတယ်ငှက်ဆုံးတစ်တီရူအော်သွားပြီဆိုရင်အမေပြားနေပြီကြောက်လို့ချီမုံလေးနဲ့ဖုတ်တုတ်ပြီးတယ်ဟောဟဲ့နင့်တာနင်ခါနင့်တာနင်ခါနဲ့ငှက်ကပဲတမန်တော့ရောက်သွားတယ်ဒါမဲ့ငှက်ကကိုယ်နင့်တာနင်ခံရသလားမခံရလားမသေးကြဘူး ကျွန်တော်တို့ကတော့ကိုယ်တန်ကိုခံခဲ့ရတာတခြားလုံးပဲလက်ဖေးတစ်ခွက်တောက်ဖြစ်ရင်လွယ်လွယ်နဲ့မတောက်အောင်တော့လက်ဖေးဟူစီမှာလူမမာတို့ရက်စာသာဖြစ်၍အခြားမိသည့်အကြောင်းနဲ့မှတောက်ရန်အကြောင်းမရှိလို့ဥပဒေထုတ်ထားတဲ့အတိုင်းပဲကျွန်တော်တို့ကဖျားမှာလက်ဖေးတောက်တာကျွန်တော်တို့လည်းဖျားရှင်ဆုတောင်းရတယ်နေရန်တောင်းလာကျောင်းသွားကနေဖျားရှင်တခြားဆုမတောင်းနေပါလဲဆုမတောင်းဖျားတပည့်တော်အပြင်းဖျားပေ
မတန်သေးဘူးလက်ဖိတ်တဲ့ခရောင်ကရမ်းဖြစ်လာပြီဆိုမှစဉ်းစားပြီးသွားဝယ်တာတမတ်ကျွန်တော်ကသိပြီနောက်တစ်ခါဆိုကိုလေးပူရနဲ့ခရောင်ကရမ်းချက်ပြောတာပြေးဝယ်လာပဲအဲ့ဒါပြန်လာပြီဆိုအမေရဲ့ကြံလေးတွေတလုံးကြံလေးနဲ့ဝယ်လာထက်အမေလည်းစိုက်ကြည့်လားလည်းစိုက်ကြည့်အမေလည်းအမေလိုင်းစင်နဲ့ငါလည်းစိုင်တယ်ဆိုတဲ့ပုံသားကလည်းလူမမလိုင်းစင်နဲ့ဖျားနေတော့တော့အမေရဲ့ကျွန်တော်ဟာတွေမဟုတ်ဘူးလားအမေကမှန်းဆန်းဆိုရှုပ်ကျွန်တော်ငယ်ရအဲ့ဒီအမေမှန်းဆန်းသိကြောက်တာတဝက်ကုံလာပဲကျန်လာလေးကမနေ့တကျနေ့တကျညနေတကျတောက်ရတာမယုံမရှိနဲ့သားတို့သမီးတို့ပြောရင်ယုံချင်မှယုံမှာအမေကနတ်ဆက်တဲ့ပန်းလေးအိုးလေးတွေနဲ့ပြလိုက်ရအစိမ့်လေမနေ့ခေါ်တာပေါ့အဲ့ပြလိုက်ရအစိမ့်လေးတင်ထားတရက်တော့အမေရေသွားခတ်တော့အသားလေးခွက်ထက်ထက်သပ်ကြည့်တယ်ပါလည်းမသိဘူးဒီပလင်းကကြာပြီကြည့်တော့ခရင်ဆိုတာလို့ခေါ်တဲ့ပလင်းအစိမ့်ကြီးပေါ့တောက်ကြည့်တော့အမလီကောင်းအောင်တာတောင်းရင်တောင်းရင်လည်းကုံတော့ရေပြန်ထည့်ထားရေထည့်ထားပြီးကျင်ထားနှစ်ပတ်လောက်ကြာတော့အမေကနှစ်ပန်းလေးတွေလဲလဲပြီးတော့မှအဲ့ခရင်ဆိုတာပလင်းလေးသွန်ကြည့်တော့ရေလို့မထင်ဘူးဝင်းတာသွားတယ်ဒါရေတဲ့အမေတို့ချမ်းသာပြီးကြောက်တယ်ဘာလို့လဲအမေအော်အစိမ့်ကြီးကနကသူသဘောကြပုံရတဲ့သားကြီးအဖြူဖြစ်သွားသတော်တဲ့ကိုယ်လည်းမသိအောင်ဒါလေးဆောင်အမေကတပလင်းတင်လိုက်တောက်လိုက်အမေတို့တော့ချမ်းသာပြီသားကြီးတခါမှလည်းမချမ်းသာကျွန်တော်တို့အဲ့လိုဘဝတွေနဲ့နေရတယ်စေးထိုးတယ်နော်စေးကားမရှိဘူးအခုစေးုံကြီးနဲ့လည်းကျွန်တော်တပတ်ကြည့်တယ်ကောင်းလိုက်တာကျွန်တော်ကစေးအချို့အကအခုဒီက disposable syringe ခေါ်တာပေါ့တခါတော့ဖြီးလိုက်တာနဲ့စေးစုပ်လိုက်တာနဲ့နောက်တစ်ယောက်ထိုးဖို့မစင်စမ်းနဲ့တော့ထစ်သွားပြီးလွှမ်းပလိုက်တော့တခါတော့ကျွန်တော်ကတခါတော့မဟုတ်ဘူးရင်းနှွေးအိုးကြီးထဲမှာအဲ့ကျုပ်ရောအဲ့အကြီးရောထည့်ပြုတ်ထားတာဆရာမမရှိဘူးဆရာမလို့ပြောတယ်အနိဒာအစိမ့်လားအပြာလားဖယားမှသိမှာသူကလည်းထမင်ခချက်ကြီးနဲ့ညှပ်လိုက်တာတတိလာနော်အဲ့ဒါကြီးလူမမလာပြီဆိုပက်လက်နဲ့အိုက်ပေါက်တဲတဲ့ကောင်လေးတဲ့ဆိုညက်နဲ့ဆွဲတဲ့ကျုပ်ကလည်းကြီးပဲရေပြုတ်လောက်ရှိတယ်ပြီးတော့မှအောက်ကိုဆွဲ
啊，干嘞就是抢劫，满庙路呗，光面嘞，啊，挤挤呗，啊，你阿哥挤挤挤挤挤挤嘞，人呢，要把历史咋标呢？水里也出了，叫叫那边，本来是那么冷的，又先嘛闹的呢，挤挤挤挤挤挤是要把我打见了嘞。讲了以后，我嘞，他妈笑他，是不收笑回来呢？多少刚刚的，不话个，讲刚的路嘛，阿里阿个的吃菜玩。东家啊，那种土话的空缺、空缺、空缺，那种保守文化了，阿没理。比如嘛，讲那边不收礼，好像买个首饰是吧？人家没有表，人家手头开，不管什么，人家都阿没啊，把那都阿没，谁都偷出来的，哎，把马的都，人家人家手头都表的没，别啥，记着，真把嘛阿个当老板了。啊，没有把我用上那我肉手甩出去比比呀了，没比都没有，然后那路那个第二个上，得抢去啦。你外面那路挤下的时候用嘛，咱那红标了没把我，他说，先把嘛叫做标你了，叫做苦中没办法哦。再下一个，不能没路吧。别把那宝马买来没得吧？谁抢啊？怎么让没路去买不？就那种，把伢路买来就那种没路去买不？路路来了，现在沙发皮蛋了，就那种对呀，就那种也不玩那边玩的。咱们就那种路没有个路人咯，路上的事，别人话啥路人，偏心那些个人路上呗。你等去个把这等把米着，是是撇进个嘞偏心。平时啊，马哈不里啥个，送进去阿爸那的话。Sriya, Dungba Pyatho Loka Tha, Sriya Nyatata Sriya Buddha Tha, Sriya Loka Jyongha Chintho Muthien, Swimyu Nyaragaru Nedakwa. Chichu Taito, Tato Waru, Jyongha Chintho Muthien, Mimi Kho, Mimi Le, Tabhien Nyu, Payashin Pyatho Muthien, Chintho Muthien, Aapien. Lidin Chikapa, Tathin Paramiro Pchilaita. Now, Sono, Nyatanama, Shure, Nyatshisa, Chereka, Mahabhari Pene,Dalam angkama awon tersebut, lirang sido maha aparazida pelindo potone. Pihak mempunyai angamat haru dari tanrone. Nasun rone, yang bukunya roya le, alam tiba betul biaya bazu. Ali boda kaju pelindo yang awon tersebut, lirang sido pelindo mana ka atau yang tanro.这里也没的呢，人呢生的苗苗呢，培养先生啊，路人咯。大家培养也不能当路人，所以这个你隔了山路人家了，妈妈们出山嘛。这山他的路人培养么，甚至那嘞妈妈们出山嘛，路人的小龙路人啊呗。培养那个没去了，生下了那西路。培养那个没去了，生下了那西路。Mana me aman tinggal wadah warina biga la, payahku sendu, penelu biarlahu. Di rumah nolong tuin lagi, jenuh liru ya wale. Mereka kata, angro murawa la. Nausung dole mereka kata, nancung nain dawa la lu. Ayah saya mana rogu cinyuran cinyuran, ayah saya angro mujinle, jenuh nolong dale ya wale.Amisa mata hubiok kepada, tu soalnya behi tato tiga udah, mega tato tiga sana, dana tato sa, kama wasro tila tato, akan nito, bauna tato ni buto, mieta tato anando, tapi dek behi si mati dek tan, tiga udah, tungka huka cakre, mega tato mochin dah mati yo sana, tungyu sana ka cakre.Dana ya tado tada adanga nabi ga jana ini. Tila ya tado tada adanga bima bauna sega jana ini. Bauna padoro nebudo, bauna ya tado tada adanga ro nebanga jana ini. Tula deku swa ajira garo mida apa tahi de mida tadoro anandore. Mida ya tado tada adanga ananda sejawala. Gapa apinga dam jana ini.Adi sini lom ni jenari mahu jenaru alam miamari alam di sini nikahjarai. Tuh dah lewe, lusia siro lusia, susia siro sure.
Jangan lupa nih tinggal dulu. Mereka nih biar tinggal sama kakala biar yang babi. Biar cinga ingguli malah gua angdom mule. Nanti apa nanda naga angdom mule. Sering sama anak wika gua angdom mule. Alamaka belu gua angdom mule sahaja pih. Angdom mule ni gua jangan lupa cinyu cileka. Mereka nih dah angdom mule. Adi mah Yusa apa yang biar cinga utai. Maka biar maka. Kalau mah pelajaran kita zaman zaman mahal ni deh, anissa duka anada, pelajaran mah mewuru pion ni deh, mahal pula. Maka biar maka, kanan tay, pelajaran dia orang ni kanan tay deh, mewu lagi mah, ngada ka greenet cibis si dah, baru mah mewu amle. Adi, maka biar maka, Yusau caje, biar maka kuna caje, nampak tua su, tua le biar maka parti tau. Jemaah kaum Syiah Madwa Syiah itu adalah jemaah parti Alani Wali ni lima buah payarokan lain tidak umme. Tapi kalau turut biasa pasal nafsu nolai payaga mesti aneh lah. Ayusa apa yang tidak baka jemaah gule angdo mule. Payaga bengkan lain tayu, mai ni bungu su ni bungu. Payaga bengkan lain tayu, mai ni bungu su ni bungu. Bhagavah Phyaga da Ridhanadaya Phyaga Eriro Bhaka Abhyama Manzwe Chalu Shikho Yara Nidhadane Bhujam Yaswa Nidhada Aapshindale Chinaru Ayayago Aungrong Munai Mare Phyachanga Lenne Go Lenne Ne Daikhera Mahubhavu Among agara itu, biasanya among agara ni tak kira mahu bawa. Nyenyutin, nyenyanyen, apa? Nida apa? Angdom mungkin apa? Tajam. Nida sijin apa? Biang kadin kimare. Nida sijin apa? Yoga kadin kinyimare. Nida sijin apa? Sijin kadin kinyimare. Nida sijin apa? Nda nalung semua ijan deh sura. Jenarum nalung semua balime. Dilu babi, ni dah jisi lu, mabi jenaru pinya cia lima, pinya kalau cia lima pinya mabi lu, cuma sekali aja nampi oke babi, sama tulis dia usir, adi tulis ya, emudah, thayi tap, macam tap, meja ada kena sejauh ya ma, sama lu, mizah juriga sano, ini thambi thare dami ni ya, hingga siaran gua bukshah ramu. Amei uga gua gua kau ni uga aga buat dia buat buat kau ni ni ya buat. Tapi ni dia kah ya kah ni. Cepatlah ni. Nuri rumah jaya ni ni. Belum si ni dia si jengkau. Nuri tua lawi. Nuri buat tua lawi. Pianlah ni ya kau kau buat lawi. Lama tu dia. Tengah kali ni. Tengah ni ni. Tengah tu tengah ni ni kau. Mee uga ni ni piu. Nabi surah sama piu nama si mabsan nama. Ada ni ni, temen biuli, tunggu ni semua ni, ada set ni tu, tadi itu, dah. Aje tu mau biar, dah ye. Mempi masih ada, set ni set mu. Mempi mahu lucu bahun lah, ame pih, pemain senyap lagi. Mempi aje di betul, thayi di betul ni tu. Penat lembro, ame li. Penat si biul ni, ni ada set ni ada. Ame umi mesti nak ulas ora. อเมียเบียเล่าลาลาลีเบียงูมันดิวแต่มาเบียขมิ้นดีเรนี่เจ้าลูกจุ้ยเรบีดามาดอกฮึดีเรนี่ลูกจุ้ยมาลาลายเบียดาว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 เรนี่ดอกอเมียกันกันนี่อีสิสินิจามาเจ้าสงสารีเปียเห็นรู้ปะอีสิสิดันเนี่ยไม่ใช่อีสินิจวันนี้อะไรปะประสบตัวรู้ปะว่าเขาไม่ชกนับประเสริฐเนี่ยชัดตัวไม่เลือกเรื่องอะไรเสียงมันก้าวมือโอ้งาสุไลจ๊อ ยี่จีเมียตัวดูดละเสียงเมียตัวดูดละเสียงเจ้าหน้าเจ้าเมียตัวดูอยู่ละงาตาลีแต่เดิมมันดูดละชิซะงาสิงห์ก็ตัวเชียวมาหัวผู้ปอดับยังละเดี๋ยวเราไปกองมือดิฉงเจียงยาเรียบสูเรียนเนี่ยท่าเรียมวยดูท่าเรียเจ็บไม่อีพีไปเลยเช็คจูกะมาเลิกเชียนเลยขมิ้นตัวเดียวมันละเจ้าสงสารอะไรอเมริกาคูราโบแล้วเช็คอะไรด้วยมาละเราเงาไม่ก็เข้าเช็ค ไปก้าวองศาตามนี้เนี่ยยาจะโซโซไอจ่ามูลนิธิพิจารณาไม่ยากสั้นดูเฮ้บอดาชิลล์นั่งกันเล่าเฮ้ก้า
ဗျာအမေခမရအဆုံးရှိသေးဗျာဘာလို့မေးရဘာလို့မလုပ်နဲ့ငါပြောဘာလို့တို့ရင်ခါတိုင်းတွန်နေရညောင်ကန်ချက်တွန်တာမကြဘူးတော့ဘောဓာပြုံးအမေခမရအသက်လက်90ကျော်ပြီတရားမရှိပါလားအမအယသမားဘာတရားမရှိရအမေလောကမှာဘယ်ဟာမှမမြဲဘူးတော့မေပဲလုံးစီလည်းမမြဲဘူးညောင်ကန်ချက်လည်းမမြဲဘူးမေပဲလုံးစီလည်းသင်္ခါရညောင်ကန်ချက်လည်းသင်္ခါရကျွန်တော်တို့ကညောင်ကန်ချက်သင်္ခါရမှာရက်နေရင်ပြဿနာမရှိဘူးပဲလုံးစီသင်္ခါရမှာရက်နေရင်ပြဿနာမရှိဘူးအခုကျွန်တော်တို့ကလေဘရောင်းနဲ့သင်္ခါရဖြစ်သွားပြီအေယာဝရီနဲ့သင်္ခါရဖြစ်သွားပြီသံလွန်နဲ့သင်္ခါရဖြစ်သွားပြီအခုခရိုနီတယောက်ကခါကာဘူရာစီတံသင်္ခါရကိုချောင်းနေပြီသင်္ခါရသင်္ခါရနဲ့ကိုကပညာမကြီးတော့မစီမံမခန့်ခွဲနိုင်တော့သူများကလာစီမံခန့်ခွဲတယ်ပြီးလိုက်ရပြီတော်တော်များများစစ်သက်ရွှေတကုံနဲ့မနစ်တနည်းမှအစိုးရကအမိန့်ထုတ်တယ်မလုပ်တော့ပါဘူးတဲ့ကျွန်တော်တို့တော်တော်များများသင်္ခါရသင်္ခါရနဲ့ပါသွားပြီကိုကစီမံမခန့်ခွဲနိုင်ရင်သူများစီမံခန့်ခွဲတာပေါ့မထင်မှနဲ့သားတို့သမီးတို့ပညာကြီးရလိမ့်မယ်လို့ဆရာမစွစင်ထိုင်ကောဆရာမခင်ခင်သူရောပြောခဲ့တယ်ပေါ့ပေါ့စစပြောတာမဟုတ်ပါဘူးကျွန်တော်တို့လေးလေးနက်နက်ပြောတာသားတို့ခင်မှာပညာကြီးရလိမ့်မယ်ဘိုးတော်ကငချင်းတကောင်ကောက်ရတယ်ညီကွင်းနဲ့ယုံကမခွဲတာဘူးပညာမရှိတော့အဲ့ဒီမှာချင်းသိရလာတယ်ဘာဖြစ်နေရလဲမဟုတ်ကောင်းနေစိတ်ညစ်နေတာဗျာဘာလို့တော့အာငချင်းကြီးအကြီးကောက်ရတာကျွတ်လို့နှဲကမခွဲတာလို့လွယ်လွယ်လေးရမင်းဓမ္မရှိတာရှိတယ်ပေးထောက်တောင်းပန်ရော့မင်းသွားယုံလေးပြေတော့ထောက်အမီပန်ရော့ယူသွားတော့မြေခွေသွားတော့ငါခွဲကအလဲကဝင်းပြင်းသားငါယူလေကွာရှင်သေးကဝင်းပြင်းသားယူတယ်အဲ့ဒါ lion share လို့ခေါ်တယ် lion share ဆိုရှင်သေးဝေစုကကောင်းပေဆိုတာယူရတော့ဒါကြောင့်ကျွန်တော်တို့က lion share ပေးရမယ်အခြေအနေမျိုးကလည်းလုတ်ခဲ့အောင်ကျွန်တော်တို့ကိုယ်တိုင်ကစီမံခန့်ခွဲနိုင်တဲ့ပညာတတ်ရပါလိမ့်မယ်နေကုန်းချုပ်ပါပြီနေကုန်းချုပ်ပါမယ်ပညာဖះရှင်ကဟောပါလေပညာရှိသူတော်ကောင်းတို့ကလောကကိုသိပြီငါဒီမျက်စိနှကွင်းအလင်းရပြီထိုအလင်းအဖြစ်အရာရာကိုငါသည်ကြီးကြီးလင်းလင်းမြင်ရပြီငါ၏ဉာဏ်သည်လည်းဥပါဒံကင်းလျက်ဝိဇ္ဇာတိဟုသောသိမှုငါရပြီဒုက္ခကိုဒုက္ခအဖြစ်ငါသိပြီတဲ့ဒုက္ခဖြစ်ရာအရင်းမူလကိုလည်းငါသိပြီဒုက္ခတို့ချုပ်ရာကိုလည်းငါသိပြီတို့ထိုဒုက္ခတို့ချုပ်ရာငင်းရာကိုစိုက်သောမဲခင်ရှိပါမြတ်သောလမ်းကိုလည်းငါသိပြီငါမှာမျက်လုံးပေါ်ပြီတဲ့ထိုမျက်လုံးကြောင့်ပင်ငါသည်ဉာဏ်လင်းပြီတဲ့ထိုဉာဏ်ကြောင့်ပင်ငါသည်ပညာထင်ပြီထိုပညာကြောင့်ပင်ငါသည်သိမှုစိုက်ပြီထိုသိမှုကြောင့်ပင်ငါသည်အလင်းတအားဖြင့်တရှိန်ကြီးကြီးရှိခဲ့ပြီဘုရားရှင်ကငါမှာမျက်လုံးပေါ်ပြီတဲ့စက္ခုံဥဒ္ဓပါတိတို့မျက်လုံးကြောင့်ပင်ငါသည်ဉာဏ်လင်းပြီတဲ့ဉာဏံဥဒ္ဓပါတိထိုဉာဏ်ကြောင့်ပင်ငါသည်ပညာထင်ပြီတဲ့ပညာဥဒ္ဓပါတိထိုပညာကြောင့်ပင်ငါသည်သိမှုဆိုင်ပြီဝိဇ္ဇာဥဒ္ဓပါတိထိုသိမှုကြောင့်ပင်ငါဤအလင်းတက်သည်တရှိန်ကြီးရှိခဲ့ပြီအာလောကောဥဒ္ဓပါတိကျေသောစပ္ပိတမြတ်ပညာကိုအထွတ်တင်လို့မေတ္တာကိုတကွန်လွှားကြရင်းနဲ့လာမယ့်2015မှာသိက္ခာအရေးကြီးပြီပညာအားဖြင့်မေတ္တာအားဖြင့်ကျွန်တော်တို့တကယ့်ကိုထဲထဲဝင်ဝင်စဉ်းစားပြီးတော့လူလူကတင်မြောက်တဲ့အစိုးရတရားပုံမှု၍နှွေးထွေးသောပုံ၍ကောင်းမွန်သောပုံ၍သာယာဝါပြောသောဒီမိုကရေစီနိုင်ငံတော်သိက္ခာသွားဖို့ကျွန်တော်တို့ရဲ့ဉာဏ်ကြီးကျွန်တော်တို့ရဲ့မြစ်တာသိအရေးကြီးပါပြီ။ဒါကြောင့်ခေသောစဖတ်ပိတ္တများအမှန်တရားကိုရွေးချယ်နိုင်ကြပါစေလို့ဆုတောင်းရင်းနဲ့
Nhà lông bổ nâng giá bà xí. Thu nhà lông giang bê, nhàn đi lên nâng giá bà xí. Thu nhàn giang bia nhà trên nâng giá bà xí. Thu bia nhà giang tí mù sai giá bà xí. Thu tí mù giang lên đất đi, xin xin yi yi, thôn lên nâng giá bà xí. Dì, sư tạo nhiên đi công chức bà lê. ဒီခုလိုမေလာရှိရာဒီကောင်းစဉ်ဖြင့်ဟောကြားပေးပါသောဆရာနေဝင်းမြတ်အားအထူးပင်ကျေးဇူးတင်ရှိပါရယ်ခင်ဗျာဆက်လက်၍ဆရာနေဝင်းမြတ်အားအမတ်တရားကွန်ပြူလက်ဆောင်များပေးရပေးပါယင်စာပေဟောပေဝေပြမြောက်၏အဖွဲ့၏ဥက္ကဋ္ဌဦးနိုင်၏အားလေးစားစွာဖိတ်ကြားအပ်ပါရယ်ခင်ဗျာ ကွန်ပျူတာဆောင်ပေးရပေးပါတော့ဦးနိုင်အေးအားအထူးရင်ကျေးဇူးတင်ရှိပါရယ်ခင်ဗျာအကန္နာစီစဉ်ခုနှစ်ရာအကန္နာပြည်မြောက်ကြောင်ကျင်းညာခြင်းဖြစ်ပါလေဒီဖြစ်ပါလေ68ကျောင်းအာဇာနည်နေ့အကျိုးစာပေဟောပေးခဲ့အကန္နာအောင်မြင်စွာပြည်မြောက်ကြောင်ကျင်းညာအပ်ပါရယ်ခင်ဗျာ
地下个文章呢大方苗王都可以老辈的不然对的话你妈都也好啊帮女也你妈呢突然也呢又没得要江山